ที่ซีซั่นที่ว่าอันบอกที่เราไปเนาะจะเป็นไอโฟนตัดทิ้งตัวทูฟันสิบปีโกลีบ้านเนาะทูฟันสิบปีโกลีบ้านเนาะโอเค ဒီအပိုင်းလေးကကျွန်တော်ရင်တုံးတဲ့iPhone လေးအကြောင်းရယ်ပြီးတော့အခုတော့iPhone 14ကိုမဆောင်ဘဲနဲ့ဒီဟာလေးဝယ်လိုက်လဲပေါ့နော်။ငါကတော့အခု iPhone 13 Pro ကို25GB နဲ့ဝယ်လိုက်တယ်ပေါ့နော်။အဲ့ဟာလေးအဲ့လိုမျိုးရွေးတဲ့အခါမှာဘာတွေကြည့်ပြီးတော့လုံးမလို့မျိုးစဉ်းစားပြီးတော့ဝယ်လဲဆိုတာလေးကိုတော့တစ်ချက်လောက်အရှင်းပြချင်လို့ဖြစ်ပါတယ်။အဲ့တခြားပေါ့နော် iPhone 14 Pro ရင်ဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်အခုဖုန်းလိုနေလို့ဖြစ်ဖြစ်အလုံးဗီဒီယိုလေးကိုကြည့်ပြီးတော့နည်းနည်းအဲ့လိုမျိုးလေးတွေအတွက်လည်းထောက်ကူဖြစ်မလားလို့ပေါ့နော်။လုံးထားလေးကိုထည့်ပြောတာပါ။နောက်ပထမဆုံး iPhone စာပြီးတုံးတာကဆက်မန့်ပလပ်စ်မှာတော့အလုံးစာတုံးတယ်။အဲ့မှာလည်းအလုံး online shop ပဲလုပ်နေပြီ။ဆက်မန့်ပလပ်စ် iPhone စာတုံးရင်အရင်တပေါ်ကြပါရဲ။လုံးဝပထမအလုံးက Samsung တုံးတာ။အဲ့တော့အလုံးတုံးခဲ့တဲ့ Android နဲ့ဒီဆက်မန့်ပလပ်စ်ကိုစာတုံးတဲ့အချိန်မှာ iOS နဲ့တော်တော်လေးချားနာရလုံးခံစားရတယ်။အဲ့နောက်ပိုင်းတော့ iPhone 11ပြတော့သုံးဖြစ်တယ်ပေါ့နော်။ဒါမဲ့လုံးဝက Android phone တလုံးတော့ရှိပါတယ်။ဆိုရှယ်ရဲ့တခြား iPhone မှာအသုံးလို့မရတဲ့အလုပ်ကိစ္စဟာလေဆိုလို့ရှိရင် Android ဟ
ကျွန်တော်ကတော့ဒီကတော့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 ကျွန
gas mask wear ได้คําบาผิดเลยสอน้องแต่ดิดีละเพียงนี่ยังอ่อนน่ะวะเนาะอ่ะเนี่ย dance mask ก็တော့ไม่ผิดတော့อูสุเปียวน้อง dance เลย wear ไล่တယ် dance mask ကိုยาวမျိုး dance လေး wear ไล่တော့จ้า dance ကแน่ๆလေးตีနေလုံးလက်နေအဲ့ဒါနဲ့လုံးမျိုးသား iPhone 11ထွက်တဲ့အချိန်မှာသူ dance လေးသူကင်လိုက်မယ်ပေါ့နော်လုံး11ကင်လိုက်တယ်လုံး11လဲလိုက်တယ်ဖုန်းလေးဝယ်လိုက်တဲ့အချိန်က2020နှစ်စမှာလုံးဝယ်လိုက်တာအဲ့တော့နှစ်နှစ်ကျော်ပြီလို့ပြောလို့ရပါပေါ့နော်ဒီဟာဝယ်ပြီးတဲ့အချိန်မှာလုံးအရန်ကိုလေးတုံးလို့အရန်ဆင်ပြီးအဲ့ကြောင့်လုံးခုနှစ်နှစ်ကျော်ပြီလုံးကင်နေပေါ့နော်အရင်ဆုံးအဲ့ size ကို13 Pro ဘာလို့လွန်ရွှေလဲဆိုတော့သူ13 Pro မှာ13ရှိရယ် max ရှိရယ်ပေါ့နော်ဒီဟာအပြင်ဒါပေမဲ့ဒီနှစ်ခုက size လည်းအရန်ဆင်တူပဲလုံးကင်အပြင်မှာတေချာရေးတော့ကင်ကြီးရဲ့ခါမှာဒီ Pro ဒီဟာကင်ရတာနဲ့ဒီကံရတဲ့ feeling နဲ့လုံးတဘောကြရဲ13လေးကိုလုံးဝယ်ဖို့စဉ်းစားတယ်ဒါပေမဲ့ pro လောက်ဝယ်တာမှနောက်ထပ်နောက်နှစ်နှစ်သုံးနှစ်ထပ်ပြီးတော့သုံးဖို့အတွက်အဆင်ပြေမယ်ပေါ့နော်အဲအကြောင်းလုံး pro လေး pro version ကိုလုံးယူလိုက်တယ်ကင်မရာလည်းပိုကောင်းမယ်အဲနောက်ဖုန်းနဲ့ထွက်တဲ့ဟာလည်းအရင်မြင်တယ်ကိုဟာအရင်နေနေပြီအဲ့လိုခံစားမှဆိုလို့လုံး pro ပဲဝယ်လိုက်တယ်အန်တီကာပါလေးဘာမဆိုကနေဝယ်လာအရင်လာတယ်အရင်တဘောကြရဲသူကအလက်လက်ကလေးပါတယ်နော် 256GB ဝယ်လိုက်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့လုံးကဒီဖုန်းကလေအဓိက iPhone ကိုလုံးကဗာတုံးတာအရင်များတယ်လုံးဖုန်းကအဓိကတုံးတာဆိုတော့ဒီ social media ကတော့ပုံမှန်လိုပဲလုံးတုံးတယ်ဆိုခု social media တွေတပုံရိုက်တာကိုလည်းဒါနဲ့ပဲတုံးတယ်ပြီးတော့လုံးရဲ့မျက်ကပ်မှန် online shopping Yuba Vision အတွက်စာဖြည့်ရလဲလုံးဒါနဲ့ပဲဖြည့်တယ်ဒါနဲ့ဖြည့်ရများတယ်ပေါ့နော်ပြီး Yuba Vision တော့ပုံနေလဲဒါနဲ့ပဲရိုက်တယ်ပြီးရင်ပုံနေ edit လုပ်တာလဲဒါနဲ့ပဲလုပ်တယ်ပြီးတော့လုံးရဲ့ဘိုင်လုံးဘိုင်လုံးကိုလည်းလုံးကင်မရာအခုကတော့ကင်မရာနဲ့ရိုက်နေတာပေါ့နော်လုံးဖုန်းနှလုံးလုံးကဒီမှာဆိုတော့ဒါမဲ့ဒီဟာနဲ့ပဲလုံးရိုက်တာများတယ်ဒီကင်မရာတော့တစ်ခါတစ်လေမှထုတ်တာပေါ့နော်ပုံမှန် blog တွေအပြင်သွားလို့ blog တွေပါရိုက်လို့ရှိရင်လဲဒီဟာနဲ့ပဲလုံးရိုက်လိုက်တာပြီးတော့8D လောက်တာ8D လောက်တာကိုလုံးလုံးဒီဖုန်းထဲမှာပဲလောက်တာဟိုတလောကတော့လုံးဒီ iPad mini လေးလုံးဝယ်ထားတယ် iPad mini နဲ့တော့နောက်ပိုင်းတော့8D လောက်တာအဆင်ပြေရေပေါ့နော်ဒါပေမဲ့ရမ်းလွယ်တော့လေဖုန်းကဘယ်တော့တော့ပါတယ်အဲ့တော့ကြတော့ကိုအားတဲ့အချိန်မှာအားလိုကောက်ပြီးတော့8D လောက်လို့ရတယ်ပေါ့နော်အဲ့တော့ဒီဖုန်းနဲ့8D လည်းလောက်တယ်ဆိုတော့ဒီဖုန်းကတော်တော်လေးကို RAM ရယ်ပေါ့နော်ဖုန်းလဲတော့မယ်ဒီဖုန်းကတုံးရတာတိတ်ပြီးတော့လုံး storage ကလည်းအရန်ပြေတော့မှာဖို့ဖိုတိုတွေလုံးပြမယ်လုံးရဲ့ဖိုတိုတွေက6,900အဲ့တော့မှလွန်စတိုက်ကိုလေပုံဖြတ်လိုက်ပြန်ထည့်လိုက်အဲ့လိုမျိုးပေါ့နော်ဘာဖြစ်လို့လဲဆိုတော့မျက်ကပ်မှန်နေရလေအရမ်းများတာမျက်ကပ်မှန်ပုံနေမယ်ပုံ3,000 4,000လောက်ရှိလိမ့်မယ်ထင်တယ်ဒီလားအကျန်တဲ့ဟာတွေကတော့လွန်ဘိုင်လွန်အတွက်ပုံတွေလှုပ်တာရဲပေါ့နော်ကိုယ့်ရဲ့ personal ပုံလေးတွေရဲအဲ့လိုမျိုးတွေထည့်တာတော့အဲ6,000ကျော် 9,000 လောက်ရှိနေရလွန်ရဲ့ဒီဖုန်းရဲ့ storage ကိုလွန်ပြမယ် 128GB မှာ 108GB သုံးပြီးပါပြီဒီ13 Pro ကတော့လုံး 256GB လေးပဲလုံးရွှေ့လိုက်တယ်။ 512GB လား 1TB တယ်။အဲ့ဟာကြီးကတော့ဈေးကအရင်မြောက်သွားတယ်။အဲ့လောက်လည်းလုံးမတုံးနိုင်ဘူးပေါ့နော်။ကဘာချလို့မရဘူးဖြစ်နေ။အယောင်ကကြတော့အဖြူလေးစတိုက်ကင်လာတာ။ဒီအဖြူလေးတော်တော်လေးတဘောကြာတယ်။ထောက်ဝယ်တဲ့အခါမှာတော့လုံးအဖြူတော့ထပ်မွေချင်တော့ပေါ့။အပြာလေးလုံးဝယ်ရင်ကောင်းလားလို့အပြင်မှာတော့ကြည့်ရဲ့အခါမှာတော့အပြာတော့လုံးမကြိုက်ဘူး။ဒီဟာနဲ့လုံး graphite ကအမဲဘက်ပေါ့နော်အမဲလေးနဲ့တွေ့လိုက်တော့လည်းအရင်လှတယ်ဒီဟာလေးနဲ့အမဲနဲ့ဘာဝယ်ရင်ကောင်းမလဲဒါပေမဲ့ရွှေရောင်လေးတိုင်းယူလို့ယူလိုက်ပါတယ်ရွှေရောင်ကပို့ပြီးတော့အရင်လှတယ်ဒီလားလည်းမထားတိုင်းရွှေတုံးနေတူပြီးတော့လည်းလုံး14ကလည်းလုံးမစောင့်တော့ဘူးဆိုတာကလုံးက6လပိုင်းလောက်ကြာရင်တော့14ထွက်မှာပေါ့နော်ဒါပေမဲ့လုံးလို့စီမှာရလို့ရှိရင်တော့12လပိုင်း1လပိုင်းလောက်မှာဝယ်လို့ရလိမ့်မယ်အဲ့ချိန်မှာဝယ်မယ်ဆိုလို့ရှိရင်14ကလည်းပို့ပြီးတော့ဈေးကြည့်လိမ့်မယ်ပြီးတော့ရိုးရိုး14နဲ့လုံးဝယ်ကြမှာဝယ်မှာ pro လောက်ကိုလုံးဝဝယ်ဖို့မှန်းမှာဆိုတော့ဈေးကတော်တော်လေးအဲ့ချိန်မှာမြောက်လိမ့်မယ်လို့လုံးထင်တယ်ပြီးတော့ဒီလုံးခုတုံးနေ iPhone 11လေးကဒါကလုံးပြန်ရောက်မှာပေါ့နော်ပြန်ရောက်မှာဆိုအကောင်းကြီးတည်းဒီဟာလေးကလည်းနှစ်ကုန်လောက်ဆိုလို့ရှိရင်ဈေးကတော်တော်လေးကျသွားနိုင်တယ်အဲ့တော့ဒီဟာလေးလည်းဈေးလေးရတော့ပြီးတော့နော်ဒီဟာလေးလည်းလုံးလိုက်နိုင်တော့ပေါ့နော်အားလေးလုံးဒါလေးပဲဝယ်လိုက်ပါတယ် 14 မဆောင်တော့ပဲနေဘာလို့လဲဆိုတော့လုံးဒါလေးတုံးကတိတ်ပြီးတော့အဆင်မပြေတော့မပြေတော့ရဲ့အတွက်နော်ဖုန်းကချိန်မှဖြစ်မယ်လို့လုံးစိတ်ထဲမှာထင်တယ်လုံးကအဲ့လိုမျိုးတခုခုကိုဆုံးမချချလိုက်ပြီဆိုကိုလုံးမယ်ဆိုလုံးမယ်ပဲပြီးအောင်မှမှားတော့မှနောက်ကနေပြန်ပြင်ပြန်ပြင်မယ်လုံးဝအဲ့လိုမျိုးလူစားမျိုးခုကတော့နောက်ပိုင်းကနည်းနည်းအသက်လေးရလာလို့နှစ်ခေါက်သုံးခေါက်စဉ်းစားတယ်အရင်ကလိုပို့ဆိုတယ်ကိုဒါကိုလုံးမယ်ဆိုရင်လုံးမယ်ချက်ချင်းလုံးလိုက်တယ်အဲ့လိုမျိုးပြီးလို့ရှိရင်မှားတယ်အဲ့လိုမျိုးခဏခဏဖြစ်တယ်ပေါ့နော်အဲစိတ်လိုက်မှန်ပါလို့ပြောရမလားအဲ့လိုမျိုးလုံးတက်တယ်ဒါပေမဲ့အခုနောက်ပိုင်းတော့ကိစ္စတစ်ခုကိုလုံးမယ်ဆိုရင်နှစ်ခေါက်သုံးခေါက်စဉ်းစားတယ်နှစ်ခေါက်သုံးခေါက်စဉ်းစားလုံးကကိုအရင်လှုပ်ချင်နေရဆိုလို့ရှိရင်တော့လုံးတာပဲအခုဖုန်းလဲရတယ်အဲ့လိုပဲလုံးမျိုးတော့စောင့်လို့ပြောဒါပေမဲ့လုံးကကိုဖုန်းလဲတော့မယ်လို့စဉ်းစားမိလိုက်ထဲရရင်လုံးဝလဲမယ်ပဲ
အခုလောလောဆယ်လုံးကမနေ့ကမှဝယ်တာဆိုတော့ဒီနေ့ဘာမှတော့တိတ်ပြီးတော့မသုံးကြည့်ရသေးဘူးပေါ့နော်အာမနေ့ကလည်းအစောကြီးလုံးအိတ်ွားည10နိုင်လောက်ကျအိတ်ွားမနေ့10နိုင်မှထနိုင်တယ်ဒါမှဒါတော့မှမီးပြန်နေလို့မီးဒါလာလို့ရှိရင်တော့အဲကွန်းလေးနဲ့ဆက်ပြီးတော့အိတ်နေမှာအာမနေ့10နိုင်ထရတယ်ပြီးတော့ဒီနေ့တနေ့လုံးလည်းနည်းနည်းအလုပ်များရတယ်ပေါ့နော်ဒီဟာလေးကဒီနေ့တိတ်ပြီးတော့မသုံးကြည့်ရသေးဘူးဒါမှမဟုတ်အရင်ဆုံးကြိုက်တဲ့အချက်လေးလုံးတစ်ချက်ပြောရရင်တော့ကင်မရာအရင်ကောင်းတယ်လုံးခုအရှိမထည့်ထားတဲ့ဒီ vlogပုံစံမျိုးအသေးလေးလွန်ဒီကင်မရာတက်စတင်လုပ်ထားရလေးဆိုလဲတော်တော်လေးတဘောကြရတယ်ပေါ့နော်အရင်ဒီဖုန်းနဲ့တော်တော်လေးကွာလို့လုံးခံစားရတယ်။ကိုင်းရတာအရန်မလေးဘူး။ဒီဟာထက်နည်းနည်းလေးတော့လေးမယ်။ဒါမဲ့အရန်လက်ညောင်းတော့အောင်လေးတာမျိုးမဟုတ်ဘူး။အာနောက်တစ်ခုကြိုက်ကြတော့ဒီ screen တော်တော်လေးပုတ်လို့ကောင်းတယ်။အရန် smooth ဖြစ်တယ်။ဒီမှာရေးထားတာတော့ဒီဟာက super retina HDR OLED တဲ့ဒီဟာကရိုးရိုး LCD ပေါ့နော်။တော့က screen size ကအတူတူပဲဆိုတော့လုံးသုံးရတာဟိုအရင်ကြီးွားတော့အရင်သေးွားမျိုးမရှိရတော့လဲတပေါ်ကြရဲ။ပြီးတော့နောက်တစ်ခုကြိုက်တာကမနေ့ကသုံးကြည့်တာ mask တက်ပြီးတော့ face sign ကြီးဖွင့်လို့ရတယ်ပေါ့နော်။တော့အဲ့ဒါလေးတော်တော်လေးတပေါ်ကြရဲ။အပြင်သွားနေလို့ရှိရင် mask နဲ့အဲ့မှာ white password ကရိုက်ရပြီ။အဲ့ဒါလေးတော်တော်လေး convenient ဖြစ်တယ်လို့ခံစားရတယ်။ဘေးပောင်ကလည်းအရင်ပါပါတယ်ဒီ screen ratio ကတော်တော်လေးကွာတယ်ပေါ့နော်နှစ်ခုဒီပေါ် notch ကောဒီဘေးပောင်ကအကယ်၍လုံးအဲ့လိုမျိုး photo edit လုပ်တာတွေဘာနဲ့သုံးလဲပြီးတော့ဒီ iPhone မှာတဘောကြရဲ့ဟို application တွေအများနဲ့သုံးဖြစ်တာလေးတွေတီးခြင်းနဲ့လုံးပြီးတော့ iOS နဲ့ပတ်သက်ပြီးတော့ပေါ့နော်တဘောကြရဲ့ဟာလေးတွေအကယ်၍တီးခြင်းနဲ့ဆိုလို့ရှိရင်လည်းလုံးပြောပြပေးပါမယ်အဆင်တော့ဒီနေ့ video လေးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်လုံး video လေးစုံနေကြည့်ပေးအတွက်အများကြီးအများကြီးကျေးဇူးတင်တယ်ပြီးတော့လုံးဒီ YouTube video အများနဲ့စောင့်နေပေးလူတွေတော့လည်းကျေးဇူးများရင်တင်ပါတယ်။ဘောချန်နေပေါ့နေ။ခဏခဏပြောဖြစ်တယ်လုံးအလုတ်များနေလို့ဗီဒီယိုတွေမတင်ဖြစ်ဘူးလို့တကယ်လည်းအလုတ်ကအရင်များနေ။အဲ့လိုဖြစ်နေအာယုံတွေလည်းမရဘူးပေါ့နော်။အချိန်ုံမနဲ့လုနေရအဲ့လိုဖြစ်နေခါကျတော့လုံးဒီဗီဒီယိုကအမှန်တိုင်းပြောလို့ရှိရင်ဒီဘိုင်လုံးတို့ဒါတော့ဒါလုံးရဲ့ဝါဒနာဟိုအခြေခံမျိုးအလုတ်တာလीကိုယ့်ရဲ့ဟိုဝါဒနာကိုအချိန်မပေးနိုင်တဲ့အခါပေါ့နော်။တခြားဟာတွေဦးစားပေးရတဲ့ဟာလည်းရှိရဲ့အဲ့တော့ဒါပဲကို main လုပ်နေလို့မရတဲ့အချိန်နေတွေမှာဆိုလို့ရှိရင်တော့နော်ဒါလေးကိုနောက်ရွှေ့ထားတာပေါ့နော်အခုလုံး YouTube channel ထောင်းတာလည်းနော်ဟို watch hour တို့ဘာတို့ video တွေဘာမှ monetization လည်းဘာမှမရဘူးပေါ့နော်အဲ့လိုဆိုအလုံးဝဝါနာအရာကိုအားရင်အားသလိုလုပ်တဲ့အရာလေးဖြစ်တဲ့အတွက်ပေါ့နော်တိတ်ပြီးတော့နောက်ပိုင်းအလုပ်တွေရှုပ်လာတဲ့အများ video တွေကျဲလာတယ်နော်ဒါမဲ့စောင့်မျှကြည့်ပေးတဲ့လူတွေနားလည်ပေးတဲ့လူတွေလည်းအများကြီးကျေးဇူးတင်တယ်ငုံတက်နိုင်တမရတော့ပေါ့နော်စူးစားတယ်အများနဲ့ဗီဒီယိုရိုက်ဖို့စူးစားတယ်တခါကျရင်ဗီဒီယိုတော့ရိုက်ဖြစ်လိုက်တယ် edit လုပ်ဖို့အချိန်မရှိဘူးအဲ့လိုမျိုးဖြစ်နေတာပေါ့နော်အဲဒါတော့ဒီနေ့ကတော့လောရအောင်လေးပေါ့နော်ဒီဖုန်းလေးလဲလဲရလေးလဲ content လေးတခုရမယ်ထင်လို့လုံးဗီဒီယိုရိုက်ရတာဖြစ်ပါတယ်နောက်ဆိုရင်အဆုံးလေးကြည့်ပြရအတွက်ထပ်ပြီးတော့နောက်တစ်ခါအားလုံးပဲအများကြီးကျေးဇူးတင်တယ်လောမေးစရာဒါမှမဟုတ်ပြောစရာရှိလို့ရှိရင်လော comment နဲ့မှာပြောခွင့်လို့ရပါတယ်အဲဆိုရင်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ် bye bye